မြန်မာနိုင်ငံကိုချိုတင်ကြေညာမထားဘဲရောက်ရှိလာတဲ့ကုလသမဂ္ဂထွေထွေအထွေမှုချုပ်ဟောင်းမစ္စတာဘန်ကီမွန်ဟာအာနာသိန်းစစ်ကောင်းဆောင်မရောက်လိုက်။သမရဟောင်းဦးသိန်းစိန်တို့နဲ့တွေ့ဆုံဆွေးနွေးပြီးနောက်ပြန်လည်ထွက်ခွာသွားပြီဖြစ်ကြောင်းသိရပါရယ်။နေပြည်တော်ကိုအေဗီရာ23ရက်နေ့ညနေပိုင်းကလေကြောင်းခီးနဲ့ရောက်ရှိလာတဲ့မစ္စတာဘန်ကီမွန်ကဒဲအရာစ်အဖွဲ့ရဲ့ဒုဥက္ခရအနေနဲ့ရောက်ရှိလာခြင်းဖြစ်ပြီးစစ်ကောင်းဆောင်မရောက်နိုင်ရဲ့ဖိတ်ကြားချက်နဲ့ရောက်လာခြင်းဖြစ်တယ်လို့လည်းဆိုပါရယ်။မစ္စတာဘန်ကီမွန်ကဧပြီလ24ရက်နေ့မနက်ပိုင်းမှာအာနာသိန်းစစ်ကောင်းဆောင်မရောက်နိုင်တဲ့တွေ့ဆုံကလက်ရှိမြန်မာနိုင်ငံ၏အခြေအနေများနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြသောစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဇော်မင်းထွန်းရဲ့ပြောဆိုချက်ကိုလည်းရိုက်တာသတင်းမှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နောက်ဆုံးအခြေအနေတွေနဲ့ပတ်သက်လို့အမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြတယ်လို့ဇော်မင်းထွန်းကပြောပါတယ်။ဆွေးနွေးတဲ့အချက်အလက်များကိုတော့အတိအကျမသိရသေးပါဘူး။ထို့ပြင်မစ္စတာဘန်ကီမွန်ဟာတမရဟောင်းဦးသိန်းစိန်နဲ့ဒီကြားတွေ့ဆုံခဲ့တော့လဲတွေ့ဆုံမှုအသေးစိတ်အချက်အလက်များကိုထုတ်ပြန်ပြောဆိုခြင်းမပြုကြောင်း BBC ကလည်းဖော်ပြထားပါတယ်။သို့သောမစ္စတာဘန်ကီမွန်အနေဖြင့်ပြပခများဖြစ်ပွားနေတဲ့မြန်မာပြည်ကိုငင်းချမ်းရေးဆိုင်ရာရည်ရွယ်ချက်နဲ့လာရောက်ချင်းဖြစ်တယ်လို့ရိုက်တာကဆိုပါတယ်။အဆိုပါ The Errors အဖွဲ့ထုတ်အခရာ Mr. Banky Moon ရဲ့အဖွဲ့ကိုနေပြည်တော် PP ဆိုင်ရာလေးစိတ်မှာရှမန်နီကစစ်ကောင်စီရဲ့ကာကွယ်ရေးဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းနိုင်ငံခြားရေးဒုဝန်ကြီးဦးချော်မျိုးထွန်းနဲ့တာဝန်ရှိသူများကကြိုဆိုနှုတ်ဆက်ကြောင်းနဲ့သက်ဆိုင်ရာကထုတ်ပြန်ပါတယ်။စစ်ကောင်စီတွက်ဖက်တွင်ရမှုဒုဗိုလ်ချုပ်ကြီးရဲဝင်ဦးကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးများထွန်းဦးနိုင်ငံခြားရေးဝန်ကြီးဦးတန်းဆွေတို့နဲ့ Mr. Banky Moon တို့တွေ့ဆုံတယ်လို့လည်းဆိုပါတယ်။သို့သောမစ္စတာဘန်ကီမွန်ရဲ့ယခုခီးစဉ်ကအေဗီလာ23ရက်မှ24ရက်ထိဖြစ်တယ်လို့သိရှိရပြီးထောင်နဲ့33နဲ့6မှတ်ခံထားရတဲ့နိုင်ငံတော်တိုင်းပင်ခံတော်ဆန်းစုကြည်နဲ့တွေ့ဆုံခွင့်မရရှိဘဲပြန်လည်ထွက်ခွာသွားခြင်းဖြစ်ကြောင်းသိရပါတယ်။နိုင်ငံရေးလှိလာသုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုကပုံမှန်တော့စစ်ကောင်စီအနေနဲ့လက်ရှိတရားရင်ဆိုင်နေတဲ့အကျဉ်းသားတွေကိုတွေ့ခွင့်ပေးလို့မရှိတာသတိထားမိပါတယ်။တကယ်လို့တွေ့ဖို့လွတ်ဖို့ရှိပြီဆိုရင်လည်းတရားစီရင်အမိန့်ချပြီးမှဘေးတွေတာလွတ်တာမျိုးလုပ်လို့ရှိပါတယ်။ဒန်နီဖတ်စတာကမြင်သာတဲ့ဥပမာပါဥပမာလက်ရှိတော့ဆန်းစုကြည်အနေနဲ့ရင်ဆိုင်နေတဲ့အမှုတွေရှိနေသေးတယ်လို့အယူခံကြားနာဖို့လည်းရှိနေတာကြောင့်ပုံမှန်အားဖြင့်တွေးခွင့်ပေးလိမ့်မယ်လို့တော့မမြင်ပါဘူးလို့ပြောပါတယ်မစ္စတာဘန်ကီမွန်ရဲ့ယခုခီးစဉ်အတွင်းလက်ရှိအချင်းချခံထားရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့တွေးခွင့်ရရေးတောင်းဆိုနိုင်ကြောင်းသတင်းများလည်းထွက်ပေါ်ထားပါတယ်မစ္စတာဘန်ကီမွန်ဟာ2009ခုနှစ်ကနေ2016အထိကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်တာဝန်ထမ်းဆောင်စဉ်ကာလ2009ခုနှစ်ကလည်းမြန်မာနိုင်ငံကိုရောက်ရှိလာပြီးထိုစဉ်ကစစ်အစိုးရကောင်ဆောင်ဗိုလ်ချုပ်မူကြီးတန်းရွှေထံဖမ်းဆီးခံထားရတဲ့ဒေါက်ဆန်းစုကြည်ကိုလွတ်ပေးဖို့ဖိအားပေးတောင်းဆိုမှုပြုလုပ်ခဲ့ပါသေးတယ်။သို့သောဗိုလ်ချုပ်မူကြီးတန်းရွှေကထိုတောင်းဆိုမှုကိုလည်လျူရှုခဲ့ကြောင်း AFP သတင်းကလည်းရေးသားထားပါဗျ။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်နိုလင်းဟေစာသည်လည်း2022ခုနှစ်ဩဂုတ်လအတွင်းကမြန်မာနိုင်ငံကိုလာရောက်စဉ်ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခွင့်တောင်းဆိုခဲ့တော်လဲတွေ့ဆုံခွင့်ရမသွားခဲ့ပါဘူး။နိုင်ငံရေးလှိလာသုံးသက်သူဦးလာဆိုဝေကမစ္စတာဘန်ကီမွန်ရဲ့ယခုခီးစဉ်ကထူးခြားမှုရှိ၍စောင့်ကြည့်ရမှာဖြစ်ကြောင်းပြောဆိုထားပါဗျ။ဘန်ကီမွန်ကအာတူပီလုတ်တဲ့လို့ပြောထားတယ်လို့ဒါကိုအရင်ကညင်းထားပြီးအခုလာခွင့်ပေးတာကထူးခြားမှုတွေဖြစ်လာနိုင်တယ်။ဘန်ကီမွန်ထံကတခုခုအာမခံချက်မျိုးတောင်းနိုင်တယ်။စောင့်ကြည့်ရမယ်လို့လည်းဦးလာဆိုဝေကပြောပါဗျ။မစ္စတာဘန်ကီမွန်ဟာ2022ခုနှစ်ဖေဖော်ဝါရီလတည့်ရစစ်အာဏာသိမ်းပြီးနှစ်လခွဲခန့်ကြာကုလသမဂ္ဂလုံခြုံရေးကောင်စီတွင်မြမအရေးနဲ့ပတ်သက်၍တက်ရောက်ဆွေးနွေးရမှာမြန်မာအတွက်အာထုပီကိုတောင်းဆိုခဲ့ဖို့သူဖြစ်တယ်လို့လည်းဆိုပါတယ်။မစ္စတာဘန်ကီမွန်ရဲ့အဖွဲ့လာရောက်မြေကိုချိုးတင်သတင်းထုတ်ပြန်မှုမရှိခြင်းသည့်တစ်ဖက်တွင်ဆန့်ကျင်တော်လှန်နေကြသောအင်အားစုများနဲ့ NUG တို့အပေါ်လေးစားမှုမပြသည့်သဘောတည်းရောက်တယ်လို့စစ်ကောင်စီကိုပြောပြောင်းသွားရန်နားချမြူဆွေ၍ရမည်ဆိုသောသဘောလည်းတည်းရောက်နေကြောင်းဒေါက်တာဆိုင်းကြည်စင်ဆိုကပြောပါတယ်။အင်အားစုတွေအားလုံးတွေးဆမှုမပြုနိုင်တော့ကောင်းလာဖို့ထက်ပိုကွဲပြားသွားနိုင်တယ်လို့တန်တရားတွေကြီးထွားလာနိုင်ပါတယ်။အင်အားစုအစုအဖွဲ့တွေကြောင့်ယုံကြည်မှုပြပြပြီးစိုးချိုးတွေပိုများသွားနိုင်စရာရှိတယ်လို့လည်း၎င်းကပြောပါတယ်။ယခုမစ္စတာဘန်ကီမွန်ဒုဥက္ခရဖြစ်ဦးဆောင်လာတဲ့ The Errors အဖွဲ့ဟာတောင်အာဖရိကကောင်ဆောင်နယ်ဆန်မန်ဒဲလာ2009ခုနှစ်ကတည်ထောင်ခဲ့ခြင်းဖြစ်ပြီးငိမ့်ချင်းရေးနိုဘယ်ဆုရှင်ဒက်စမွန်တူတူကုလသမဂ္ဂအထွေထွေအထွေမှုချုပ်ဟောင်းမစ္စတာကိုဖီအာနန်အပါအဝင်ကမ္ဘာကလေးစားရတဲ့အထင်ကရပုဂ္ဂိုလ်များနဲ့ဖွဲ့စည်းထားသောအဖွဲ့ဖြစ်ပါတယ်။အဆိုပါ The Errors အဖွဲ့သည်ငိမ့်ချင်းရေးတရားမျှတမှုလူအခွင့်အရေးဆိုင်ရာများနဲ့ပတ်သက်ပြီးလွတ်လပ်စွာလှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့အစည်းဖြစ်ကြောင်းလည်းသိရပါဗျာ။ AVILA 7ရက်နေ့ကစကိုင်းတိုင်းဒေသကြီးမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်တွေပါဝင်လူပေါင်းရာချီသေဆုံးခဲ့ရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမြန်မာစစ်ကောင်စီကိုနိုင်ငံတကာအသိုင်းအဝိုင်းကအပြင်းထန်ရှုံချခဲ့ကြပါဗျာ။အဲ့ဒီနေ့မတိုင်ခင်7ရက်ကလည်းချင်းပြည်နယ်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လူ9ဦးထဲမှနေတေဆုံးခဲ့ပါသေးတယ်။2020ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းမှုနောက်ပိုင်းမြန်မာနိုင်ငံရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာပဋိပက္ခတွေအတွက်အခုလိုအကြမ်းဖက်တိုက်ခိုက်မှုတွေဟာ
စစ်ကောင်စီရဲ့တာဝန်ယူမှုနဲ့လူသားဘဝတွေအပေါ်ပမာမထားဘူးဆိုတာထင်ရှားစေပါတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနမှပြောရေးဆိုခွင့်ရှိသူကထုတ်ပြန်ချက်တစ်ခုမှပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းမြန်မာစစ်တပ်ကရဲသားတွေအပေါ်တိုက်ခိုက်တပ်ဖြတ်မှုတွေတိုးလာနေခြင်းကအနောက်နိုင်ငံတွေရဲ့ဖြစ်တင်ရှုံချတဲ့ဆိုတဲ့သကလုံးတွေထက်အများကြီးပိုပါတယ်။ရွှေကောက်ခံရဲသားအစိုးရကိုဖျောက်ချပြီးအာဏာသိမ်းခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းမြန်မာအရေးကိုထိန်းချုပ်ရမယ်။အာဆီယံအပါအဝင်ကမ္ဘာကြီးကပြည်ထောင်တဲ့သကလုံးတွေကလွယ်ပြီးကျန်တဲ့ရာတွေဆောင်ရွက်ဖို့စိတ်ဝင်စားမှုမရှိသလောက်ပါပဲ။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်ရေးထုတ်ကိုယ်စားလှယ်တွန်တူကစကိုင်းတိုင်းကလေကြောင်းတိုက်ခိုက်မှုအပါအဝင်အပြစ်မဲ့ပြည်သူတွေအပေါ်စစ်ကောင်စီရဲ့တိုက်ခိုက်နေမှုကကမ္ဘာကြီးရဲ့ဥပက္ခပြုမှုနဲ့စစ်ကောင်စီကိုလက်နက်ထောက်ပံ့နေတဲ့အတွက်ကြောင့်ပါပဲဒီရက်စက်မှုတွေကိုကမ္ဘာခေါင်းဆောင်တွေကရပ်တန့်ပေးဖို့ကလေးတွေနောက်ထပ်ဘလောက်ထပ်သေးပေးရအောင်မလဲလို့တူတာလူမှုကွန်ရက်မှာရေးသားခဲ့ပါတယ်တွန်တူကတော့မြန်မာရေးဟာကမ္ဘာကြီးရဲ့မေးလျော့ခံရတဲ့စစ်ပွဲပဲလို့ပြောခဲ့ပါတယ်တိတာထင်ရှားတဲ့နှစ်ချက်ကတော့အတိုက်ခံတွေရဲ့ငွေကြေးနဲ့လက်နက်အကူအညီတွေပေးဖို့အချိန်ချင်းတောင်းဆိုနေမှုကိုကမ္ဘာနိုင်ငံတွေကငြင်းပယ်နေကြတဲ့တစ်ချိန်တည်းမှာပဲအနောက်နိုင်ငံတွေဟာရုရှားရဲ့ကျူးကျော်မှုကိုကာကွယ်ဖို့ယူကရိန်းကိုခေတ်မီလက်နက်တွေထောက်ပံ့ပေးနေတာပါပြည်ပကနှစ်ခုစလုံးကတပုံစံနဲ့မဟုတ်ပေမဲ့မြန်မာအရေးကိုလေ့လျူရှုထားချိန်မှာနိုင်ငံတကာအတိုင်းဝန်ကိုယူကရိန်းကဘလောက်တောင်စီးယုံထားသလဲဆိုတာသိသာစေပါတယ်လို့ဒက်စမေးနီယာတက္ကသိုလ်မှနီကိုလတ်စ်ဖာရီလေးကရေးသားခဲ့ပါတယ်ဒေါန်ဆန်းစုကြည်နဲ့တခြားလူမှုခေါင်းဆောင်တွေကိုထောင်ချထားတဲ့အတွက်မြန်မာအတိုက်ခံတွေရဲ့ဒေါ်လာရေးအတွက်လောက်လောက်လာလာအားထားစရာခေါင်းဆောင်မျိုးမရှိဘူးလို့လည်းသူကဆိုပါတယ်။အလားတူပဲဇန်နဝါရီလ31ရက်ကထုတ်ဝေခဲ့တဲ့ The Economist ဆောင်းပါးတစ်ပုဒ်မှာလည်းဒီခုကန်ဒေါ်လာရေးမှာအရေးချင်းရှိတဲ့ခေါင်းဆောင်ကတယောက်မှမရှိဘူးလို့យေတာထားပါတယ်။ NUG ကိုယာယီတမရဒူဝါလည်းရှိလာကဦးဆောင်နေပေမဲ့နိုင်ငံတကာမှာသူ့ကိုတည်တဲ့သူမရှိသလောက်ပါပဲ။စစ်တပ်အာဏာသိမ်းပြီးတိတ်မကြခင်တုန်းကပဲဒေါက်တာဆဆဟာစစ်ကောင်စီဆန့်ကျင်ရေးလှုပ်ရှားမှုအတွက်အဓိကပြောရေးဆိုခွင့်ရှိသူတယောက်ဖြစ်ခဲ့ပေမဲ့ပြီးခဲ့တဲ့နှစ်ကစပြီးသူ့အောင်မြင်ကြော်ကြားမှုတွေကြာဆင်းသွားခဲ့ပါတယ်။ဒီမိုကရေစီစာမျက်နှာမှာထင်ရှားတဲ့တက်ကြွလှုပ်ရှားသူတယောက်ဖြစ်ခဲ့တဲ့ကိုမင်းကိုနိုင်ဆိုရင်လည်းအာဏာသိမ်းပြီးတိတ်မကြခင်ကာလတွေမှာထင်ရှားခဲ့ပေမဲ့တိတ်မကြခင်မှာပဲရှေ့တန်းမျက်နှာစာကနေတိတိတသာဆုတ်ခွာသွားခဲ့ပါတယ်။အလားအလာရှိတဲ့ခေါင်းဆောင်တွေဟာလည်းစစ်ကောင်စီအင်အားစုတွေရဲ့ပြစ်မှတ်ဖြစ်လာမှစိုးရိမ်တဲ့အတွက်လူမြင်ကွင်းထဲထွက်တာမျိုးတိတ်ပြီးလှုပ်လို့ပုံမပေါ်ပါဘူး။1990ပြည့်လွန်နှစ်တွေကစပြီးနိုင်ငံရဲ့ကာလရှည်ကြာဒီမိုကရေစီခေါင်းဆောင်ဖြစ်ခဲ့သလို NLD အစိုးရကိုဦးဆောင်ခဲ့တဲ့ဒေါင်ဆန်းစုကြည်သာလွတ်လွတ်လပ်လပ်လှုပ်ရှားနိုင်ခဲ့ရင်တော့ဇီလန်စကီလိုခေါင်းဆောင်နိုင်မှာပါပဲဒေါင်ဆန်းစုကြည်ကဖမ်းဆီးခံရတဲ့နေ့မှာပဲအာဏာသိမ်းတာကိုလက်မခံကြဖို့မြန်မာပြည်သူတွေကိုမှာကြားခဲ့ပြီးစစ်အာဏာသိမ်းမှုကတိုင်းပြည်ကိုအာဏာရှင်စနစ်အောင်ပြန်ပြီးတွန်းပို့လိုက်မယ်လို့နိုင်ငံတကာအတိုင်းအဝန်းကိုသတိပေးခဲ့ပါတယ်မြန်မာနိုင်ငံဆိုင်ရာအမေရိကန်တမ်မဟောင်းစကော့မာစီရဲ့ကစီးယုံနိုင်စွမ်းနဲ့ကြော်ကြောက်မှုကမြန်မာရဲ့လူလူလှုပ်ရှားမှုတည်းရဲ့လို့အများကြီးအထောက်အကူပြုတာအမှန်ပဲလို့ပြောပါရယ်။အာနာမသိခင်တော့ဆန်းစုကြည်လွတ်မြောက်ခဲ့ပြီးပြည်ပစီထွက်ခွာနိုင်ခဲ့ရင်ဘာဖြစ်မလဲဆိုတာနဲ့ပတ်သက်ပြီးခံမနိုင်တာတခုရှိပါရယ်။တေချာတာကတော့ဇီလန်စကီလိုပဲ။သူမကလည်းအနောက်တိုင်းနဲ့အမေရိကန်ပြည်ထောင်စုရဲ့လွှတ်တော်မှာမိန့်ခွန်းပြောဖို့ဖိတ်ကြားခံရပါလိမ့်မယ်။သတင်းစာနဲ့ရုပ်သံအက်ဒီတာတွေဟာလူအသေးနှလုံးကိုထိခိုက်စေမဲ့ဇာလန်းတွေကိုနှစ်ချိုက်လေးရှိပြီးနိုဘယ်ကြီးချမ်းရေးဆုရှင်ဒေါန်ဆန်းစုကြည်ကိုအနောက်နိုင်ငံတွေကချက်ချင်းပဲအတိအမှန်ပြုကြမှာဖြစ်ပြီးမြန်မာနိုင်ငံသတင်းတွေကိုဆင်းဆက်မပြတ်လွှင့်နေပါလိမ့်မယ်။2019ခုနှစ်မှာနိုင်ငံတကာကအပြင်းထန်ဆုံးရှုံချခဲ့တဲ့မြန်မာစစ်တပ်ရဲ့မွတ်စလင်တွေအပေါ်လူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးဒေါန်ဆန်းစုကြည်ကစစ်တပ်ကိုကာကွယ်ပေးခဲ့တဲ့အတွက်သူမပုံရိပ်မေးမိန်သွားခဲ့ပါတယ်။မွတ်စလင်9,300ကျော်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ရပြီး6,000နီးပါးကတော့ဖိနှိပ်ချုပ်ချယ်မှုတွေနဲ့မြန်မာနိုင်ငံမှာနေထိုင်နေကြရတယ်လို့လူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကခန့်မှန်းထားပါတယ်။စစ်တပ်ပေါ်လူမျိုးတုံးတပ်ဖြတ်မှုဆိုင်ရာဆွဆွဲချက်တွေကိုတော့ဆန်းစုကြည်ကခုခံကာကွယ်ပေးပြီးနောက်မှာတော့သူမပေါ်နိုင်ငံတကာရဲ့ယုံကြည်ကိုးစားမှုတွေအားလုံးပြိုလဲသွားတော့တာပါပဲလို့ Washington DC National War College မှာပါမောက္ခဇာခရီအဘူဇာကပြောခဲ့ပါတယ်။တော့ဆန်းစုကြည်ကအမှန်တရားဘက်ကရည်တည်ဖို့ပြက်ကွက်ခဲ့တယ်လို့လည်းသူကဆိုပါတယ်။ဒါပေမဲ့လည်းစီးယုံနိုင်စွမ်းရှိပြီးလူလူကြားထင်ရှားသူကသာဦးဆောင်ခဲ့ရင်နိုင်ငံတကာအတိုင်းဝန်ကမြမရေးမှာခုထက်ပိုပြီးတုံ့ပြန်လိမ့်မယ်ဆိုတာကလည်းတန်တရားရှိစရာပါပဲ။လက်ရှိဒေါ်လာရေးမှာအရေးကြီးဆုံးပြဿနာကစီးစနစ်မရှိတဲ့အထွက်ကြောင့်ပဲလို့လေလာသူတွေကပြောပါရယ်။ NUG ကအဓိကစကားပြောဆိုပေးတဲ့ဆိုပေမဲ့မြေပြင်မှာလှုပ်ရှားနေတဲ့ PDF ဖွဲ့တွေကြားအဖွဲ့ငယ်တွေအများကြီးရှိနေပါရယ်။အဲ့ဒီအဖွဲ့အများစုအနေနဲ့ကဒီကြားလွတ်လပ်စွာလှုပ်ရှားကြတာဒါမှမဟုတ် EAO တွေနဲ့မဟာမိတ်ဖွဲ့ထားကြပါရယ်။အတိုက်ခံတွေအားလုံးကိုဗဟိုပြုနိုင်တဲ့အရေးသွေးရှိတဲ့ခေါင်းဆောင်မျိုးခုထိမရှိသေးဘူး။ဘာကြောင့်လဲဆိုတော့မစည်းလုံးကြလို့ဖြစ်ပါတယ်လို့ CSIC ရဲ့ရှေ့တောင်အာရှဆိုင်ရာ Program Writer Gregory Poling ကပြောပါတယ်။နိုင်ငံခြားအစိုးရတွေကမြန်မာပဋိပက္ခတွေဝင်လာဖို့တွန်းဆုတ်နေရတဲ့အကြောင်းမှာအ
ထိုက်ခံတွေကြားစီးလုံးညီညွတ်တာမျိုးမရှိသေးတာကအဓိကအကြောင်းရင်းဖြစ်နိုင်တယ်လို့တချို့တွေကသုံးသပ်ကြပါတယ်။အသက်89နှစ်အရွယ်ဒေါန်ဆန်းစုကြည်အနေနဲ့မြန်မာနိုင်ငံမှာလူမှုထောက်ခံမှုရရှိနေစေဖြစ်ပေမဲ့သူမရဲ့နိုင်ငံရေးကကုန်ဆုံးသွားပြီလို့ဆိုရပွဲရှိနေပါတယ်။သူမရဲ့ NLD အပေါ်ဩဇာလွှမ်းမိုးချုပ်ကန့်ထားမှုကဒီမိုကရေစီဖွံ့ဖြိုးဖို့အဟံထားတစ်ခုပဲလို့လူငယ်မျိုးဆက်တွေကရှုမြင်ထားကြပါတယ်။ဒေါန်ဆန်းစုကြည်နဲ့ NUG အခြေခံကောင်းဆောင်တွေဟာတက်ကြီးမျိုးဆက်ဖြစ်ပြီးအကြမ်းဖက်နီလန်ကသာနိုင်ငံရေးအောင်မြင်စေမဲ့ရည်မှန်းချက်အဖြစ်ခံယူခဲ့ပါတယ်။ဒေါ်လာလူငယ်အများစုကတော့စစ်အာဏာရှင်တွေကိုဖျောက်ချဖို့ကလက်နက်ကိုင်ဒေါ်လာရေးလမ်းကြောင်းပဲရှိတယ်လို့မှတ်ယူထားကြပါတယ်။